တဂျန်ပိရဲ့နေ့လာတဲ့အတွက်ဒေါ်လာဈေးဝင်လို့အားများတဲ့အတွက်ကြောင့်အရင်ကားထက်5%ဝင်းကျင်ကဈေးတက်လာတာဖြစ်တယ်လို့ဝါခေမငွေလဲကောင်တာပိုင်းရှင်ဒေါက်တာစိုးထုံးကပြောဆိုပါလေဒီကနေ့ဒေါ်လာဈေးဟာဆိုရင်96150ရောင်းဈေးကတော့1430အထိရှိနေတာပါနိုင်ငံကောင်မာတော့တဂျန်ကာလာမှာပိတ်ရက်မရှိပေမဲ့မြန်မာနိုင်ငံမှာတော့တဂျန်ပိရဲ့7ရက်နေ့ကစပြီးငွေလဲကောင်တာတွေလဲပိတ်မှာဖြစ်လို့ဒေါ်လာငွေကြိုဝယ်ယူမှုတွေများနေတာပါ တဂျန်ပိတ်ရဲ့နောက်ပိုင်းမှာတော့ဒေါ်လာ0တွေကျလာနိုင်တဲ့အလားအလာရှိတယ်လို့လည်းပြောဆိုပါရတယ်။အေဗလာစစ်ရဲ့နှစ်ကနေ16နှစ်ထိမလို့အဖဲအရင်ပြင်းမထွက်ကြဘုလဲရောင်တိုင်းထိတာကြီးကိုနာဗိုင်းရပ်စ်ကိုဗစ် -19 နဲ့ကာကွယ်ထိ ंच ုပ်ကုသရေးလုပ်ငန်းကော်မတီကတレインထုတ်ပြန်ထားပါရယ်ခင်ဗျာ။